Mingla va da bedoi, Pesca tin jai can ebido choose so libari, Siaga, Pesca tin jaima, green night in Japi messia chom jabari, Tinisia tin sapi me pata yagaro, tape and pata ye, a canly, swain jang jabari, Saru, a canly, Yoshida jabari, as I sorry ga, dimasaro, a swain jang master, passing in jingle, the amalazo, a dan jungle in zone, the amatibari, a dan janga, Saruga vile miren, Saruga, valonimari. Saruga, a maiden, the genie beat up the body. Hobino, Sar Adam Maswing, Saru Masi, Saru, who's a carbion in the Kusiagurai, who's Sadi Nida Patonle, Sadi Nida, Saruare, Adan Jam, no, Isia is a car, then go to Tadamu Jabido, the Sadi Naremas, Narema Jaya Bido, the Adanigo, Madal Nirayara, but other Matai says Yaku, Slashi Tadin Yara Bale, Adan Twanida to Bari, Saka, then Mono, Hobby doesn't. ကြည့်အောင်အတန်လိုင်းအကြောင်းကိုရင်သိအောင်နော်ဒါဆိုရင်အတန်လိုင်းဒါဆိုရင်sorry အတန်မှာလိုင်းနေရှိပါတယ်ဝစ်ပေါ်နော်ဒါဆိုရင် ဒါဆိုရင်ဆိုရီအရာဝိတုတွေတုံခါနေတဲ့အခါမှာလေအတန်တွေဟိုကြားရပါတယ်ဒါဆိုရင်ဆိုရီကကိုကမော်တော်ကားလာနေပါလေမော်တော်ကားဟွန်းပေဟွန်းဟွန်းတန်တည်တယ်ခွေးတွေဟောင်းနေတာတခုလာတယ်ပါလာတာဒါတက်ဘူးဒါရေးအတန်တွေကပါလေလူတွေကိုအကျိုးပြုနေတာပေါ့နော်ပြီးတော့မိုးချိန်တန်တယ်လီဖုန်းတန်တွေပေါ့ဒါတွေကပါလေဒီဟာတွေလူတွေကိုအတန်တွေကလူတွေကိုအထောက်အကူပြုနေတာပေါ့နော်အများကြီးပါဒါကြောင့်အများကြီးပါသေးတယ်တ
ီစကားပြောသူရဲ့နှုတ်ခမ်းကနေပြီးတော့ကြားရသူတဲ့နားတွေကိုအဲထိကန်နေကြမဟုတ်ပါဘူးတဲ့အတန်ကဂျားငန်ဂျားခန်နဲ့ထွက်တာပါတွေကိုလေလေးကိုစီကိုဖြတ်ကူးတဲ့အခါမှာလှိုင်းလေးတွေတမျိုးဖြစ်နေအသွင်ပြောင်းသွားတဲ့အခါမှာအတန်တွေကိုကြားရတာဖြစ်ပါတယ်တဲ့ဒါတွေကိုပြောခေါ်လဲအတန်လှိုင်းလို့ခေါ်ပါဒါဆိုရင်ဆယ်ရီကခုလက်ရှိမှာဆိုရင်အတန်ကြားဆရာပြောနေတဲ့အတန်ကိုဘာကြောင့်ကြားနေရတာလဲဟောဆရာ record သွင်းလို့မဟုတ်ပါဘူးနော်ဒါဆိုရင်အဲ့ဒီ record သွင်းအဲ့ recording သွင်းလိုက်တယ်ဒါဆိုရင် recording ကနေပြီးတော့ဒီ set circuit တွေစသည် program တွေကနေပြီးတော့ recording မှတ်လိုက်တယ်မှတ်ပြီးတော့ဆက်ဘာလို့မလဲဒီအစီဖုန်းကနေပြီးတော့ဘာလို့အတန်ကိုပြန်ပြီးတော့ထုတ်လွှင့်ပေးတဲ့အခါမှာအဲ့ဒီအတန်ဒီဆရာဒါဒီဆရာဒီဖုန်းတွေပါတဆင့်ခံဖြစ်သွားတယ်ဒါသမီးတို့ရဲ့သားသမီးတို့ရဲ့နားထဲကိုတော့တိုက်ရိုက်မကြရဘူးဒါပေမဲ့တဆင့်ခံပါဆရာတမတီဒီဆရာဒီခုဆရာဆက်တင်နေတာဒီဖုန်းစီရောက်သွားတယ်ဖုန်းကပါလဲမှတ်နေတယ်ဒါလက်စီအဲ့ဖုန်းကနေမှတ်ပြီးတော့မှအဲ့ဖုန်းကနေအတန်ပြန်လွင့်ပြီးတော့ဘာလို့မှလဲဒီသားသမီးတို့နားထဲကိုပြန်ရောက်မှာဒါဆိုရင်ဒီကြားထဲမှာနှစ်ဆင့်ဖြစ်သွားပြီအဲ့လိုမဟုတ်ဘဲနဲ့မျက်နှာချင်းဆိုင်နှစ်ယောက်လူနှစ်ယောက်ကစကားပြောတယ်ဆိုရင်ကိုကပြောရင်အဲ့အတန်အဲ့သူကကြားရတယ်ဆိုရင်ဘာအဲ့လူရဲ့နားထဲကိုနှက်ခမ်းကတ်နေလို့မဟုတ်ဘူးဆရာကပြောတဲ့စကားတန်ကလေထဲမှာတက်ခိုင်းတယ်ကိုလှိုင်းလေးတွေဖြစ်နေတော့ပြီးတော့အဲ့လူရဲ့နားထဲကိုရောက်သွားတယ်ဒါဟုတ်ဆက်ပါလေအတန်လှိုင်းလို့ခေါ်ပါလေဟုတ်ပြီနော်ခုဆရာဒီမှာဗီဒီယို recording တင်လာတာဆရာပါတာအစဒါလည်းမှာနှစ်ဆင့်ပါနော်ဆရာကဖုန်းထဲကိုအတန်သွင်းနေဖုန်းထဲကနေပြန်ဆင့်ပါလို့ပြလေအတန်နေပြန်ပြီးတော့တော့နောက်တော့ပြလို့နားထဲကိုပြန်ပြီးတော့ထုတ်လွှင့်ပေးတာဖြစ်ပါလေနော်ဒါဆိုရင်အတန်နေကိုအဘက်ဘက်ကနေကြားရဆိုရလေဒါပဲပြလေအတန်လိုင်းကအဘက်ဘက်ကိုပြန်နှံလို့ကြောင့်ဖြစ်ပါလေမြင်တာမင်းနော်အတန်ကိုအဘက်မှာကြားရခြင်းဒီပါလေအတန်ဒီအဘက်ဘက်သို့ပြန်နှံခြင်းကြောင့်ဖြစ်ပါလေဟုတ်ပြီဒါဆိုရင်ဒီမှာဆရာကဒီလိုင်းနေကိုပြလို့ကြည့်အောင်ဖန်စလုံးထဲမှာရေရေထဲမှာရေထဲပြီးတော့ဆရာကပါလေအဲ့ဒီမှာရေကိုတဝက်ခံဖြည့်ပြီးတော့ဆရာကမျက်နှာပြင်ကိုခဏညင်အောင်ထားပြီးရင်ဆရာကဒီလက်ချောင်းလေးနဲ့နော်ထမမန်ထိကြည့်မယ်ငြိမ်သွားပြီဆိုမှဆရာမျက်နှာလေးကိုခက်ကြမ်းကြမ်းလေးထိတဲ့ခါမှာဘယ်လိုလေးဖြစ်သွားမလဲလှိုင်းလေးတွေအစင်စင်လှိုင်းလေးတွေပါလေကျဲပြန့်သွားတာကိုတွေ့ရှိရလိမ့်မယ်နော်ရေညင်အောင်ထားပြီးအလကလေးခက်ကြမ်းတွေကမှာလေအဲ့လက်ညှိုးကြီးရဲ့နေရာလေးတွေပါလေလက်ထနဲ့မှာလိုင်းလေးတွေပါလေထထားတော့ကိုတွေ့ရှိရပါဖြစ်ပါလိမ့်မယ်ဟုတ်ပြီနော်ဒီမှာစ
စာမျက်နှာပလောက်မှာလဲစာမျက်နှာဆရာတို့ကဆက်မနှံ30လေးမှာလဲမဖြစ်တာလေ30လေးမှာလေးပုံလေးပါပါတယ်နော်ဒါဆိုရင်ရေးလေးအဲ့လိုင်းလေးဆိုတာတို့ရှိရပါလိမ့်မယ်ဒါဆိုရင်ငိန်တန်းနေတဲ့ရေညက်နယ်ပြင်ကိုခဲလုံးကြသွားတဲ့အခါမှာလဲအဲ့လိုပဲငါးပွဲတဲ့အခါမှာရောပြီးတော့မိုးစကလေးကြတဲ့အခါမှာရောဒါပါလေအဲ့ဘဟုပြုတ်ပြပါလေအဲ့အနေအားလေးဘဟုပြုတ်ပြပါလိုင်းလေးတွေဖြစ်သွားတာဒါတွေကိ
ရေလိုင်းကိုတဲ့ဒါရေလိုင်းလေးနော်ရေလိုင်းကိုတောင်းလိုက်မြင်ရပုံဒါဆိုရင် sorry လိုင်းတစ်ခုနဲ့တစ်ခုရှိတဲ့အကွာအဝေးလိုင်းအလျားကိုလမ်မဒါလို့ခေါ်တယ်ဘယ်လိုခေါ်လဲလမ်မဒါဒါဆိုရင် sorry ဒီကိုဒ်မှာ physics မှာသင်ရလိမ့်မယ်လမ်မဒါလိုင်းအလျား lunch or lunch which or lunch which lunch ပေါ့နော်လိုင်းအလျားကိုဘယ်လိုခေါ်လဲလမ်မဒါလို့ခေါ်ပါတယ်ပြီးတော့အမှလွှဲကျဲဒါဆိုရင်အဲ့မှာပါလဲဆိုတော့လွှဲကျဲဆိုတာဒီမှာအခုံးနဲ့အခွက်ရဲ့ပါလဲအခုံးမှာရှိတဲ့နှုတ်ကလေးနဲ့နော်အခုံးမှာရှိတဲ့အမှတ်ကလေးနဲ့ဒီအခွက်ကလေးမှာရှိတဲ့အမှတ်ကလေးရဲ့ကြားကိုဒါလွှဲကျဲ A လို့ဖော်ပြပါရနော်။ဒါလည်းလွှဲကျဲ A လို့ခေါ်ပြပါရ။ဒါဆိုရင်အဲ့လိုဒီမှာပုံဒီမှာဒီပုံမှာဖြစ်ထားတဲ့ဟာဆိုရင်ဒီရေမျက်နှာပြပုံမှာဖြစ်ပေါ်နေတဲ့ရေလိုင်းကိုဆက်ပါမှန်းဆကြည့်တဲ့ခါမှာဒေါင်းလိုက်ဖြစ်တဲ့ခါမှာမြင့်တက်သွားတဲ့မြင့်တက်သွားတဲ့အမြင့်ဆုံးမှတ်ကိုပြလို့ခေါ်ရလေ line take cut လို့ဒါဆိုရင်ခုနကလိုခုံခုံလေးဖြစ်သွားတာကြပါလေ C1 ဒီတာပါလေ C1 ဒီ crash လို့ခေါ်ရလေ line take လို့ခေါ်ပြီးတော့ဒီနေဆင်းသွားနေရာပါ line crash လို့ခေါ်ပါရပါအဲ့ဒါပါခေါ်လေ throat လို့ခေါ်ပါရ line crash လို့ခေါ်ပါရ T1 ပေါ့နော် T1 ကို line crash လို့ခေါ်ပါရပုံမှာ C1 နဲ့ C2 တွေက line take ပြီးတော့ T2 နဲ့ T1 တို့ဒီပါလေ line crash တို့ဖြစ်ပါတယ်မြင်တာမှနော်အဲ့ဒါရေးကြည့်ရနော်ဟုတ်ပြီဒါဆိုရင်ဆရာတို့တွေကရင်ငင်းတဲ့နေရဲ့ရေပင်ကြီးမြင်းကိုလိုင်းလေးထားသွားတယ်ဒါဆိုရင်အဲ့ဒီလိုင်းခုံလေးနှစ်ခုကြားကိုလာပါလေဝိလန်လိုင်းအလျားလမ်မလာလို့ခေါ်ပြီးတော့အဲ့ဒီလိုင်းခုံသွားတဲ့နေရာလေးရဲ့ခွက်သွားတဲ့နေရာလေးရဲ့အကွာဝေးလေးကိုလွှဲချက်အေးလို့သတ်မှတ်ပါတယ်ပြီးတော့ဆရာတွေကအဲ့မှာဒီပေါ့နော်ဒီအဲ့ခုံသွားတဲ့ကောင်လေးရဲ့ထိတ်လေးကိုဆိုတော့ပါလေလိုင်းထိတ် crust လို့ခေါ်ပြီးတော့ခွက်သွားတဲ့ပါလေအဲ့အောက်ကလေးရဲ့ပါလေခွက်နေရာပြလိုင်းနှစ်ခုခုံနေတဲ့ခွက်ရဲ့ကြားအဲ့ဒီခွက်ရဲ့နေရာလေးပဲခေါ်တယ်ဆိုတော့first to throws လို့ပါလေဒီ T1 လို့ line ခွက်လို့ခေါ်ပါတယ်ပေါ့နော်အဲ့ဒါပြောတာပါပြီးတော့ဒီ seminar 35မှာ clear ရှိတဲ့ line take တစ်ခုနဲ့ clear ရှိနေတဲ့ C line တစ်ခု C1 နဲ့ C2 အကွာအဝေးကိုသို့မဟုတ် clear ရှိနေတဲ့ line ခွက်နဲ့ T1 C2 အကွာအဝေးတွေကို line အလျောက်ဝေးလန်းလို့ခေါ်ပါတယ်မြင်တာပါပြီးတော့ line အလျောက်ကိုသင်္ကေတအဖြစ် lambda ဖြစ်မှသာထားပါတယ်အဲ့ဒါမြင်တာပါဟုတ်ပြီနော်ပြီးတော့ line တစ်ခုရဲ့အကွာအဝေး line ခွက်တစ်ခုရဲ့အကွာအဝေးတွေဘာဖြစ်လဲတူညီကြပါတယ်မြင်တာပါline take များနဲ့ line ခွက်တွေဟာမူလရေမျက်နှာပြင်ကနေပြီးတော့တူညီတဲ့အကွာအဝေးနဲ့ပဲသွားပါတယ်။တနည်းအားဖြင့်ဆိုရင်ဆော line အမြင်တိုင်းတည်းရဲ့အမြင်ရဲ့ line ခွက်ရဲ့အနက်ရဲ့ကပါလေတူညီပါတယ်။ဟုတ်ပြီနော်။ပြီးတော့ကျောင်းတွေက line take ရဲ့အမြင်မျိုးကို line ခွက်ရဲ့အနက်ကိုဆိုပါ line လွဲကျလို့ခေါ်ပြီးတော့ line လွဲကျသင်္ကေတအေးလို့ပဲသတ်မှတ်ပါတယ်။ဟုတ်ပြီနော်။ဒါဆိုရင်အမတ်တစ်ခုပါတစ်စက္ကန့်တွင်းမှာဖြတ်သွားတဲ့ line အလျားလမ်မလာအရွတ်ကိုတုံနှုံးချိန်နှုံးလို့လည်းခေါ်ပါတယ်ပြီးသူ့ကိုဘယ်လိုပြလဲဆိုတော့ hash ဒါ sorry radio တွေမှာဆိုရင် hash နဲ့ပေါ်ပြပါအဲ့လိုချိန်နှုံးလမ်းမလာဘာဖြစ်လဲချိန်နှုံးတွေကိုဘာဖြစ်လဲ hash နဲ့ပေါ်ပြပါတယ်တဲ့ဟုတ်ပြီနော်ဒါဆိုရင် sorry ကဒီမှာဒီရေ line လုံးကြည့်ပြီးတော့ line layer တွေလွဲကျဲတွေ line ခေါ် line ထိတ်တွေ line line တွေကိုတွေ့ရှိရပါတယ်ဒါဆိုရင်အပူ line တွေအလင်း line တွေအတန် line တွေလက်စစ် line line တွေ rhythm line တွေဟာလေမြေငန်း line တွေကလည်းတို့မျိုးပဲသတ်မှတ်ပါတယ်အဲ့လိုမျိုးသတ်မှတ်ပြီးတော့အသုံးပြုနိုင်ပါတယ် hash level ပဲနော်အဲ့လိုပဲ line ကျဲတို့ဒါလို line layer လွဲကျဲတုံးလုံးအဲ့လိုနေပဲနော်အဲ့လိုနေနေပဲအသုံးပြုလို့ရပါတယ်ဒါကပါလေဒီမှာဒါရေ line အမြင့်ကိုတောင်းလိုက်ပြတဲ့ပုံဖြစ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်ဇာတ်ရီကဒါအရှိမှဒါလေးတွေကဒီဆာမင်တောက်မလေးကဒါလေးရဲ့ဆက်သက်ချက်လေးတွေပါနော်မှန်လေးတွေကမှဆက်လို့ပါဒီမှာဆာမင်ဒီဘက်ဆာမင်နာဟောမှာရှိပါတယ်နော်ဒါလေးကဆက်လို့ပါဒီ literature ဆိုတာပေါ့နော်ဒါလေးတက်ဒီမှာဒီဖန်ခွဲထဲမှာဆက်လို့ line တွေရေး line တွေလို့ပြောဆက်လို့ပါဆက်လို့ဆက်လို့ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ဇာတ်ရီအမဟိုဆာမင်နာပေါ့နော်အဲ့မှာလေဟိုဆာမင်နာ35မှာဆိုရင်ဇာတ်ရီကဒီမှာနော်ရေမျက်နှာပြင်ကိုလက်ချောင်းနဲ့မှန်မှန်တိတိပြပါလိုင်းများဒီကပါလေဒီလိုပြနေတော့ဒါပေမဲ့လက်ခက်တန်းတန်းထိလိုက်တဲ့ခါမှာရေလိုင်းတွေကပါလေရခိုင်ငါထက်ပုံမြင့်လာလို့ရှိတယ်ဒါဆိုဆောက်ရဖော့ဖော့လေးဆိုရင်ဖော့ဖော့လေးဆိုဆောက်ပါလေရေလိုင်းတွေမမြင်သေးဘူးခက်တန်းတန်းလေးဆိုရင်ဘာဖြစ်လဲဆောက်ပါရေမနမနစ်ပုံမှာဆိုပါလေလိုင်းလေးမြင့်လာတယ်နမတစ်မှာဆိုတော့အဲ့လိုမမြင်သေးဘူးဖော့ဖော့လေးတော့တရားနမနစ်မှာခက်တန်းတန်းတဲ့ခါမှာလိုင်းတွေမြင့်လာဒါဘာကြောင့်လဲဆိုတော့ဒီရေလိုင်းတွေနှိမ်ချင်းမြင့်ချင်းဟာဆိုရင်ဒီလွှဲကျပမာဏဘာဖြစ်လဲငယ်ချင်းတိချင်းနဲ့ဒါတွေကပေါ်ပြပါတယ်ကြောင်ရေမျက်နှာနဲ့ဒီရေမျက်နှာလက်ချောင်းလေးနဲ့ခက်မြန်တိတဲ့ခါမှာလိုင်းလေးတွေကအဆက်မပြတ်ဖြစ်သွားလိမ့်မယ်ဒါဆိုရင်
အဲ့လိုမျိုးရင်လိုင်းနေပြောလာနားဒီပြနေဒီပြစီနားဒီပြစီဒါတွေကပါလေဒီအတွင်းထဲမှာဖြစ်ပေါ်လာတဲ့ line issue အတွက်ကိုဘယ်လိုခေါ်လဲဆိုတော့ frequency လို့ခေါ်ပါတယ်ဘယ်လိုခေါ်လဲ frequency line issue အတွက်ကိုဘယ်လိုခေါ်လဲ frequency လို့ခေါ်ပါဒါဆိုရင်ခုနဆရာဆက်မဲ့နာ35ပုံမှာဆိုရင် frequency 10နဲ့3 4 3 3ခုเนาะ frequency 3ခုဒါဆိုရင်ဆရာတခုံးပြင်းမှာ frequency တခုတော့မယ်เนาะဒါဆိုရင်ခွက်ရခုံးရပါမှာပါလားဒီတစ်ချိန်မှာ frequency လို့ခေါ်မယ်နော်ဒါတော့အရင်တော့တစ်ချိန်တက်မှာပါမယ်เนาะခုံးနာရဲ့ခွက်တာရဲ့ပါမှတာပါလေတစ်ချိန်လို့ဆိုတော့ပါလေတက်မှတ်မှာဖြစ်ပါတယ်ဟမ်ဟုတ်ပြီဟုတ်ပြီဒါဆိုရင်ဆောက်ကြည့်အောင်ဒါဆိုရင်အတန်လိုင်းပြန့်နှံ့သွားပုံကြည့်အောင်အတန်တစ်ခုဖြစ်ပေါ်ဖို့ဆိုရင်ဆောက်အရာဝတ္ထုတွေကိုတုံခါရတယ်ပြီးတော့အရာဝတ္ထုတွေကတိခတ်ရတယ်ပေါ့ဒါဆိုရင်တိခတ်ရဒါဆိုရင်အတန်ဖြစ်ပေါ်ခြင်းနဲ့အရာဝတ္ထုတွေတစ်ခုတုံခါခြင်းဖြစ်ပေါ်တယ်မြင်တာမှာပြီးတော့လေးဂျာဂန်ထွက်သားတွေကိုဆောက်အတန်ပြုတ်တဲ့အခါမှာလေးမှာရှိတဲ့အတန်လိုင်းတွေပေါ်လာတယ်အဲ့လေထဲမှာရှိတဲ့အရာဝတ္ထုတွေကိုအရာဝတ္ထုကစွမ်းအင်ရပြီးတော့တုံခါလိုက်တဲ့အခါမှာ၎င်းပတ်ဝန်းကျင်မှာရှိတဲ့ molecule တွေကို TIC ပြီးတော့တုံခါပဲအလားတူတုံခါပြီးတော့ဗာအတန်လေးဖြစ်ပေါ်လာတယ်အဲ့အတန်တွေကနေအဲ့ molecule တွေကနေပြီးစားအနာတုနာမှာရှိတဲ့ molecule တွေကိုဆက်လက်ပြီးတော့အဆင့်အဆင့်တုံခါမှာပြောပြတဲ့ဘက်ကဆိုပါလေဒီဆက်ရဲလေထဲမှာရှိတဲ့ရာဝတ္ထုကဆက်ပါမဆိုရင်ဇွန်း6ဆိုတော့တိရမယ်ဆိုရင်အဲ့ဒီဇွန်း6နားမှာရှိတဲ့လေထဲမှာရှိတဲ့လေ molecule တွေကတုံခါသွားမယ်အဲ့လိုပဲအဲ့ molecule နားမှာရှိတဲ့လေတွေဆက်လက်ပြီးတော့တုံခါစင်းအဲ့လိုမျိုးဆက်လက်တုံခါဒါပေမဲ့တုံခါချင်းကအဝေးဝေးလေလောက်တုံခါချင်းကဖြစ်လေယော့ယော့နေပြီဒါဆိုဗာလဲတိရနော်ဒါပေမဲ့အဲ့လိုအာတုံခါချင်းအင်အားပျော်သွားကွာဥမာဝေးလေဝေးလေဝေးလေပါလေတုံခါချင်းကဖြစ်လေအင်အားပျော်သွားတွေ့ရှိရပါလိမ့်မယ်နော်အဲ့လိုမျိုးအဲ့လိုနဲ့ပါတူရတုံခါချင်းကူးဆက်သွားပြီးတော့ဒီလမ်းလျှောက်မှာပါလေဒီတီတုံတုံခါနေပြီးတော့ဗာဆောက်ပါနားရဲမှာနားစီလေးကိုထိကြိုက်ပြီးနားစီလေးကိုအဲ့တုံခါမှုတွေကတုံခါနားစီလေးတုံခါပြီးတော့ဗာလေအတန်ကိုကြာရတာဗာအဲ့အတန်ရနေစေပါလေအာယုံကြောကိုထိတော့မှဒီအတန်ကဗာလေဘာတန်လဲဆိုပြီးတော့အကြအာယုံဖြစ်ပေါ်လာတာဖြစ်ပါတယ်ဆိုရင်အဲ့လိုတီတုံခါသွားတဲ့လမ်းတစ်လျှောက်မှာဆိုရင်လီမောကျူးကျူးတွေအချင်းချင်းပုတ်တိုက်စွန့်ရင်ကုန်လာတဲ့အခါမှာဆိုရင်တုံတုံခါချင်းရဆက်သွားပြီးအတန်ကိုတူတူလေးပြောက်ွယ်တုံတုံတော့မဟုတ်ပါလေတော့လုံးဝရောက်တဲ့ခါမှာလည်းပြောက်ွယ်သွားသည့်ဖြစ်သွားပါတယ်။ဒါစီအတန်လိုင်းဒီဂျာဒီမှာခုပုံဒီပုံ 4.4 ဒီပါတော့ဒီအတန်လိုင်းပြန့်နှံ့သွားပုံဖြစ်ပါတယ်။ဒါဆိုရင်ဆောဒီဘက်ကိုဆောထေချာရှင်းမယ်ဆိုဆောအတန်ဆိုတာကဒီဂျာခန်နယ်ကိုဂျာခန်နယ်ကိုတုံခါစေတယ်။အဲ့ဒီဂျာခန်နယ်မှာရှိတဲ့လေးလူတွေက molecule တွေတုံခါတိတုံခါစေတယ်။အဲ့ဒီ molecule တစ်စင်းသူ့နားမှာရှိတဲ့ molecule တွေပါတုံခါစေတယ်။အဲ့လိုဆက်လက်တုံခါစေရင်သူလေဂျာခန်နယ်မှာရှိတဲ့အရာတွေအလုံးတုံခါစေခြင်းနဲ့ဆောရဲ့နားထဲမှာနစီလေးကိုတုံခါပြီးတော့အဲ့နစီလေးစေပါလေဂျာခါပြီးတော့အကြအာယုံရောက်သွားပါတော့အကြအာယုံကိုဖြစ်ပေါ်စေပါလေ။အဲ့ဒီအကြအာယုံမှာဒါပဲတော့ဘာသာလဲသိရတယ်ပေါ့။ Okay အဲ့လိုမျိုးဒီတုံခါခြင်းတွေကစွမ်းရင်ကုန်ခန်းလာတယ်ကျန်တော့တဲ့ခါမှာအတန်ကပြောက်ွယ်သွားတယ်။ခါရင်မှအဲ့လိုမျိုးစွန့်ရင်ပထမဆုံးစွန့်ရင်နေပါချင်းမှာပါအတန်လေးကြီးတူတူလေးပဲကြာတာဖြစ်ပါတယ်။ဟုတ်ပြီ။ဒါဒီသားဒီ 4.4 ကတော့ပါလေအတန်ပါလေအတန်အနုတယောက်အတချင်းတန်ကိုနားတဲ့ကိုကြောက်သွားနားတဲ့ကိုရတဲ့ပုံဖြစ်ပါတယ်။ဒါဆိုရင်ဟုတ်ပြီ။ဘာကြောင့်အတန်ကြာတာလဲ။ဒီလီမောလီကျူးတွေဆောက်ပန်ဝင်းကျင်မှာရှိတဲ့လေချာခံနေတွေကိုဆောက်ပါဒါဆိုရင်တိုက်တွေပိတ်ထားတယ်နော်စတူဒီယိုကစတူဒီယိုအလုံးပိတ်ထားတဲ့ခါကျဆိုရင်အပြင်ကစတူဒီယိုထဲမှာဆိုရင်အပြင်မှာမကြဘာကြောင့်လဲဒီစတူဒီယိုမှာပါလေမာကြောတဲ့ဘိုင်ခဏလေနေရန်နေပိတ်ခါတဲ့ခါမှာလေးဒီတတိအတန်ဒီပါလေဒီဂျားခန်နဲ့အမာကြီးကိုဖောက်နိုင်စမ်းမရှိတဲ့ခါမှာအတန်ဒီဒီအခန်းထဲမှာပဲပါလေပြန်နှံ့ပြီးတော့ပျောက်ကွယ်သွားတာဖြစ်ပါတယ်ဟုတ်လားမသိဘူးနော်အမီရတဲ့လာရီစတူဒီယိုခန်းနေဆိုတော့အလုံးပိတ်ထားတာလေဒီကိုကိုယ့်အတန်တွေကိုပြန်မကြမှာဆိုတော့အဲဒါဆိုရင်ဒါဆိုရင်အတန်ကြားရခြင်းဒီပါလေဆရာတို့ကဒီအတန်ဒီရပ်ရီတုံခါချင်းပြပေါ်လာတဲ့ဟာဒီတုံတုံခါချင်းကြားဆက်တဲ့အဲ့ရပ်ရီနာမှာရှိတဲ့လေးကိုတုံခါစေတယ်အဲ့လေရဲ့ molecule တွေကိုတုံခါရနိုင်မယ်အဲ့ molecule တွေရဲ့အနားကဆက်လက်ပြီးတော့ရှိတဲ့ molecule ဆက်လက်ပြီးတော့အထက်ဆင့်လက်ဆင့်ကတုံခါတယ်တုံခါပြီးတော့ဆရာတို့ရဲ့နားရဲ့မနစီလေးတုံခါပြီးတော့အကြအာယုံကြောက်တယ်အာယုံကြောက်တယ်အာယုံကြောက်တဲ့စိတ်လာဒီပါအကြအာယုံကြောက်ပြီးတော့ပါလေအကြအာယုံဖြစ်သွားတယ်အဲ့ဒီအကြအာယုံကတဆင့်ဆောက်ပါလေအတန်နေကြပါသားလေးဆိုကြရတယ်ပေါ့နော်ဟုတ်ပြီဒါဆိုရင်အဲ့လိုတုံခါချင်းနေအာအင်အားရော့သွားတဲ့အခါမှာဆက်ပါပြတယ်အတန်ကတူသွားတယ်ပြက်ကွယ်သွားတယ်ပေါ့ဒါပါပဲဟုတ်ပြီဒါပါလေအတန်ကြောက်ရပေါ့နော်ဒါဆိုရင်စာမျက်နှာဟောစာမျက်နှာဟောဆက်နေတုံးစက်ခွန်မလေးဆက်ပါလေဒီနော်အတန်ရေလိုင်းပုံနဲ့အတန်လိုင်းပုံကိုပုံလေးဆွဲတာပါစာမျက်နှာတုံးစက်ခွန်ကအတန်လိုင်းပုံနဲ့လိုင်းပုံတွေမျိုးမျိုးရေလိုင်းပုံကိုဆက်ပါလေဆွဲထားပါမယ်နော်ဒါဆိုရင်အတန်ဖြစ်ပေါ်တဲ့အကြောင်းတွေကိုဆက်ပါလေသိရှိသွားပြီးဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကြာနေတင်ကြပေးတင်ကြတယ်မှာနားမလည်တဲ့မရှင်းတာရှိစက်ကိုဇွန်းချိန်မှာပြန်လည်မေးကြလို့ရပါတယ်ဆိုတော့အလင်းတော့အလုပ်တော့ပါပဲအားလုံးပဲကျေးဇူးတင်ပါတယ်